ရှေးမြို့နယ်မော့ကနင်ကျေးရွာအနီးရေးတံဖြူစရက်ကားလမ်းမှာနိုဝင်ဘာ28ရက်မော်လယ်12နာရီမိနစ်40ခန်းက6ဘိန်းကုန်တင်ရင်နဲ့ဆိုင်ကယ်တို့တိုက်မိပြီးဆိုင်ကယ်မောင်းနေသူတေဆုံးခဲ့တယ်လို့ဒေသခံတွေထံကသိရပါဗျ။ရေးတံဖြူစရက်ကားလမ်းပေါ်မှာတံဖြူစရက်မျိုးဘက်ကနေရေးမျိုးဘက်ကိုမောင်းနေလာတဲ့6ဘိန်းကုန်တင်ရင်နဲ့ကွန်ကြိုက်ကျေးရွာအဝင်လမ်းကြားကနေမောင်းထွက်လာတဲ့ဆိုင်ကယ်တို့တိုက်မိခဲ့တာဖြစ်ကြောင်းဒေသခံတဦးကပြောပါဗျ။၎င်းကဆက်လက်ပြီးဆိုင်ကယ်မောင်းနှင်လာတဲ့သူကရွာအဝင်လမ်းကြားတွေကနေကားလမ်းမပေါ်ကိုဖြတ်ထွက်တဲ့အချိန်မှာကုန်တင်ကားနဲ့ဝင်တိုက်မိတဲ့သဘောမျိုးဖြစ်သွားတာပါဆိုင်ကယ်သမားကပွဲချင်းမိတည်ဆုံသွားတယ်၆ဘိန်းကုန်တင်ရင်ကလည်းတိတ်မှောက်ပြီးရင်မောင်းလဲဒဏ်ရာအနှင်းငယ်ရသွားတယ်လို့ပြောပါရယ်ရင်တိုက်မှုကြောင့်တေဆုံးခဲ့တဲ့ဆိုင်ကယ်မောင်းနှင်သူကိုရွှေဟင်းသာဗရာဟိတလူမှုကူညီရေးအသင်းကလမိုင်းမြို့ပြည်သူ့ဆေးရုံမှာရှိတဲ့ရင်ခွဲရုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါရယ်ပြီးခဲ့တဲ့စက်တဘာ23ရက်ညနေပိုင်းကလည်းမော့ကနင်ကျေးရွာအနီးမှာရှိတဲ့ရေးတံဖြူစရက်ကားလမ်းကွန်ကြိုက်တရားမှာရင်တိုက်မှုဖြစ်ပွားပြီး12ဘိန်းကုန်တင်ရင်မီးလောင်မှုဖြစ်ပွားခဲ့ရာရင်မောင်းတဦးတေဆုံးခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့တာဖြစ်ပါရယ်